လောင်းတဲ့အခါမျိုးမှာတော့ဒီလိုခရီးမရောက်ဘူးပေါ့ဒါပေမဲ့တောင်သူတွေကနှစ်စဉ်နှစ်တိုင်းဘာဖြစ်လဲဆိုတော့ဒီဈေးကွက်ကိုတော့တားမျောတယ်ပေါ့ကိုငားရတာတွေရတော့ငူကတော့မြင့်နေတယ်ချမ်းရတဲ့ဆေးတွေလည်းမြင့်တယ်သုံးရတဲ့ပစ္စည်းလည်းမြင့်တယ်ဒါပေမဲ့ကျမတို့စိုက်တဲ့အသီးနှံတွေဈေးကွက်ကလေးကိုတော့မျောတယ်အဲ့လိုမျိုးပေါ့ဟိုတုန်းကလူတယောက်ကိုတေးကားဆိုတာမစိုက်နိုင်ပါဘူး3ယောက်စိုက်2ယောက်စိုက်လောက်ပဲစိုက်နိုင်အခုကြတော့လူတယောက်ကိုနှေးကားလည်းစိုက်နိုင်တယ်3ယောက်ကလည်းစိုက်နိုင်တယ်အ ਨੇ ဆုံးဆိုတာတေးကားကိုပေါ့လူတယောက်ကိုစိုက်နိုင်တယ်ဒီပိုက်တွေဖြန့်ပြူပေးတဲ့အတွက်ကုမ္ပဏီကဖြစ်လာတဲ့အတွက်ပေါ့အဲ့ဒီစိုက်နိုင်တယ်ဟုတ်ကဲ့အရင်နဲ့ဆိုင်စိုက်တဲ့လူတွေကိုဘယ်လိုခေါ်မလဲများများလူချင်းရတယ်ဟိုတုန်းကတော့လူရေပခုံးလန်းလောင်းတဲ့အတွက်ပေါ့ပခုံးလန်းလန်းတဲ့အတွက်တော့ဒီနေ့ဟို6ယောက်ဆိုတာအများဆုံးပေါ့ဒီနှစ်မျိုးလို့ပိုက်တွေဆင်းနေတဲ့အတွက်ဆိုရင်ဒီနေ့ဟို15ယောက်လူ20ဆိုမှအဆင်ပြေတာဒီဆက်ကဒီနေ့လဲ5ယောက်လောက်ထဲနဲ့စိုက်လဲဒီတကာလန်းကုန်တယ်10ယောက်စိုက်လဲဒီတကာလန်းကုန်တယ်အဲ့လိုမျိုးတော့ခရီးစဉ်ကတော့အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့ခုနလိုပေါ့တယောက်တလဲချင်းစိုက်ရတယ်ပေါ့ဒီစီဘိုးတက်တာနဲ့နှုံထားကိုတွက်ပြီးတော့အဲ့လိုဆိုက်ရပါလေအရင်တော့ကလည်းဒီဓိပ္ပိသီးနံကတော့ဟိုဂျင်းကားလေးနည်းနည်းအခွားလေးနည်းနည်းကြက်သုံးလေးနည်းနည်းဓိပ္ပိစီပဲဆိုက်တာဒါပေမဲ့ခုလည်းပဲဓိပ္ပိစီ၃မျိုးဆိုက်ပြီးနေသည်ကြက်သုံးမှာအာချင်းပို့ပါတယ်အာချင်းပို့တယ်ဆိုတာကကြက်သုံးကရင်းရင်းတယ်လို့တော့နည်းနည်းလေးတော့ကို့အတွက်ကြံ့နေပေါ့ညများတော့မကြံ့ဘူးပေါ့ဟို900မရောင်းက480မိနစ်တုန်းကဆို480မှာရောင်းရပါတယ်ကျမတို့480မှာရောင်းရသည်ဆိုလို့ရှိရင်အလုတ်သမားကလည်း3000ပဲရှိတယ်ရေစီစေးကလည်းနည်းနည်းလေး1000 2000ရောတဲ့အတွက်ဟိုနည်းနည်းကို့အတွက်လုံလောက်ဟိုဟာမပိုတောင်မှဟိုမရှုံးဘူးပေါ့ကျမတို့တောင်သူတွေမှာဒီနှစ်မျိုးကြတော့ရေစီစေးတွေကလည်းတက်တယ်စေးသေးလည်းတက်တယ်အလုတ်သမားစေးလည်းတက်တယ်အိုက်တက်တဲ့အပြင်မှာကျမတို့ကဒီဈေးကွက်ကလေးကိုတော့မျှော်ပါတယ်အဲ့လိုမျိုးမျောထားတယ်ဒီပိုက်တွေကလည်းပဲရင်းတော့ရင်းရပိုက်တွေရင်းတယ်လည်းပဲတစ်နှစ်ထဲတော့မပြီးဘူးပေါ့လူငှားရင်လည်းပဲတစ်နှစ်ကို5000သွားလောက်ငှားရတယ်ယောက်ျားလေးတစ်ယောက်ကို5000အဲ့အတွက်နှုံးနဲ့တွက်ပြီးတော့ရင်ကျမတို့ကဘယ်လိုလုပ်လဲဆိုတော့ဒီဟာကိုဆင်ရတာပေါ့အဲ့လိုမျိုးဆင်ရတာပါဟိုကတခွားကတော့ပိုးလီလက်ဝင်တဲ့အတွက်နဲ့ဝါပါတယ်ကြက်သွန်ကတော့ဒီကွင်းဒီကျမတို့မှောစားပြေမောစာမုံထောရွာဆိုတာကအာချင်းထွက်တဲ့ရွာပါပိုမောစာဆိုတာကဟိုးတုံးကတော့နာမည်ကြီးမောစာကျက်သွုံးမဲ့နာမည်ကြီးတာဒီကျမတို့မထောဆိုတာမရှိဘူးမုံထောရွာဟိုးတုံးကမဆိုင်နိုင်ဘူးလေသူတို့ကဟိုးတုံးကလူအားများတော့သူတို့ကတော့ဆိုင်နိုင်ပါတယ်ကျမတို့မုံထောရွာထန်းတက်တယ်ထန်းတက်တော့ရင်ဒီသစ်ပင်ဝါးပင်တွေကိုတိတ်အာချင်းမဆိုင်ဘူးအဲ့မနစ်တုံးကဆိုရင်တရွာလုံးမှာကျမတို့လေးဦးတဲ့မောင်နှမ၄ယောက်တည်းဒီပိုက်ကိုဆင်းပြတာအဲ့ပိုက်ကိုဆင်းပြသည်ကိုကဘယ်လိုခေါ်မလဲလူဦးရေ100လောက်မှာကိုရီ၄ယောက်တည်းကဆင်းကြည့်လိုက်တာဆင်းကြည့်လိုက်တော့ရင်ကိုရီအစင်မပြေကြီးအစင်ပြေကြီးကိုသူကစောင့်ကြည့်နေတာစောင့်ကြည့်နေပြီးတော့ရင်ခုနှစ်မိနစ်တုန်းကကြက်သွန်နှုတ်တဲ့အချိန်မှာကြတော့အည်သွေးမှီတဲ့အခါလဲကြာရောခုနှစ်လဲကြာရောကိုအောင်သင်မင်းရှီကကိုသိန်းအောင်ကျွန်တော်တို့ကိုပိုက်ဆင်လို့ရရင်ဆင်းပေးပါမှားလို့ရရင်မှားပေးပါဒီလိုမျိုးတော့ဖြစ်လာတယ်ပေါ့အဲ့ဒါကြောင့်လူဦးရေအင်ဂျီ190ရှိတယ်100လောက်ပဲမစိုက်တာ160လောက်စိုက်တယ်160လောက်မှာ100လောက်ကပိုက်စင်တယ်50 60လောက်ကတော့သူတို့တနိုင်လေးကိုရေလောင်းကြတော့မှာအဲ့လိုပါ